ားလုံးပဲမင်္ဂလာပါအဲကျွန်တော်ကတော့ MMT အောင်တူပါဆိုတော့ဒီ Nova 9ကကျွန်တော်လက်ထက်မှာတုံးလာတာလဲကျွန်တော်အချင်းတော်တော်လေးလဲကြာသွားပြီပေါ့နော်အကြာသွားတဲ့အလျောက်လဲကျွန်တော် review တွေရော impression တွေရော design ပိုင်း performance စသဖြင့်အများကြီးပဲကျွန်တော်လဲကျွန်တော်ရဲ့ experience တွေကိုကောင်းတာတွေရောမကောင်းတာတွေရောကြိုက်တာတွေရောမကြိုက်တာတွေရောအကုန်လုံးပြောပြီးသွားပြီပေါ့နော်ဆိုတော့ဒီ Nova 9ကိုကျွန်တော်စမ်းနေရင်းနဲ့ပဲနောက်ထပ် idea လေး video လေးတစ်ခုလုပ်ချင်တဲ့ idea လေးရလာပြီပေါ့နော်ဘယ်လို idea လဲဆိုတော့ecosystem ဘက်တော့နည်းနည်းရောက်တယ်ဗျာဒါပေမဲ့ကျွန်တော် ecosystem လို့တုံးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်က device တွေအများကြီးရှိမှအဲဒီ ecosystem လို့တုံးလို့ပို ecosystem လို့တုံးလို့ပို့လဲကောင်းသွားလိမ့်မယ်အဲပြောလို့လဲပို့ကောင်းသွားလိမ့်မယ်ပေါ့နော်ဒါပေမဲ့အခုအဲ့လိုမျိုးတော့မဟုတ်ဘူးကျွန်တော်ကဒီ device တွေအများကြီးမသွားဘဲနဲ့ device နှစ်ခုထဲနဲ့ကျွန်တော်တုံးဖြစ်နေတဲ့ ecosystem တစ်ခုကိုကျွန်တော်ပြန်ပြောပြပေးချင်တာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ပြောမှာကဒီ ecosystem နဲ့လည်းမရောက်ဘူးဒါပေမဲ့ ecosystem နဲ့လည်းစပြီးတော့ခြေလန်းလန်းတဲ့အနေထားကိုကျွန်တော်ပြောမှာပေါ့နော်ဆိုလိုချင်တာကျွန်တော်ကဒီ Huawei Nova 9ကိုကျွန်တော်ဝယ်လိုက်ပြီပေါ့နော်အဲဝယ်သုံးလိုက်ပြီဆိုရင်ကျွန်တော်အတွက် convenience ဖြစ်စီဖို့နောက်တော့ကျွန်တော်အတွက်ဒီအဲဘယ်လိုပြောရမလဲကျွန်တော်လေ့စင်လုပ်နေကြလုပ်ငန်းတွေကိုအဆင်ပြေစေဖို့ဗျာအဲ့လိုမျိုးပြောရတော့ဘုနားလည်လွယ်လိမ့်မယ်လို့ထင်တယ်အဲ့ဒီအတွက်ကျွန်တော်နောက်ထပ်တခြား gadget တခုဒီဒါမှမဟုတ် accessory တခုဒီ brand တွေကပဲ Huawei တန်းကပဲထုတ်ဝယ်ရမယ်ဆိုရင်ကျွန်တော်ဝယ်ပြမှာဒီ Huawei Watch GT 3ပဲဖြစ်လိမ့်မယ်ပေါ့နော်ဆိုတော့ကျွန်တော် Huawei Watch GT 3ကိုဘာကြောင့်ဝယ်မှာလဲဒါမျိုးကိုထုတ်เสียရှိလိုက်ပါတော့ဆိုတော့ကျွန်တော်ဘာကြောင့်ဝင်มาလဲဆိုတဲ့ဟာကိုကျွန်တော်ဒီအခုဆက်ပြီးတော့ပြောပြပေးသွားမယ်အဲ့ဒါတွေကကျွန်တော်ရဲ့ experience တွေဖြစ်တဲ့အတွက် user အကုန်လုံးနဲ့လည်းအဲဒီလို live တုံးတာမျိုးဖြစ်ချိန်မှာဖြစ်နေမှာပေါ့နော်တူချိန်မှာတူနေမယ်ဒါပေမဲ့ကျွန်တော်အခု daily life မှာအဲ့လိုတွားနေတဲ့ပုံစံကျွန်တော် experience ဘယ်လိုရှိသွားလဲအကယ်၍ကျွန်တော် Huawei ဒီ device တစ်ခုတည်းပို့ပြီးနှစ်ခုပေါ့နော်ဒီ Nova 9နဲ့ Watch GT 3ကိုကျွန်တော်တွဲသုံးနေပြီဆိုရင်ကျွန်တော်ဘယ်လောက်ထိ convenience ဖြစ်လဲဆိုတော့ကျွန်တော်ဦးတည်ပြောသွားမှာဆိုတော့ဒီ Nova 9အားလုံးသိပြီသားဖြစ်တဲ့အတိုင်းပဲဒီဈေးတန်းဝင်ချင်မှာကင်မရာပိုင်းလည်းကျွန်တော်အားရတယ်။နောက်အခုလိုမီးပြတ်နေတဲ့အချိန်နဲ့ကျွန်တော်အတွက်အဆင်ပြေစရာဒီ 66W Super Charge ပေါ့နော်အဲ့လေးအဆင်ပြေရယ်။နောက်ပြီးတော့Display ပိုင်းလည်းကောင်းတယ် Price to Performance အကောင်းဆုံးဖုန်းမဟုတ်ရင်တော့မှပဲသူ့မှာဒီ Google Mobile Service မပါလို့မကြိုက်ဘူးဆိုရင်တော့မှပဲကျွန်တော် Daily Life မှာကျွန်တော်သုံးတဲ့ဟာတော်တော်များများအဆင်ပြေအောင်သုံးလို့ရနေတယ်။ဘာလို့လဲဆိုတော့ကျွန်တော် Google ကိုလည်းဒီ G Space နဲ့ထည့်ပြီးသုံးနေအောင်အဲ့တော့ကျွန်တော်ပြောချင်တာကဒီ Nova 9အကြောင်းတော့မဟုတ်ဘူးပေါ့နော်ကျွန်တော်ဒီ Watch GT 3အကြောင်းကိုကျွန်တော်ပို့ပြီးတော့ပြောပြလိမ့်မယ်ဆိုတော့ဒီ GT 3က GT 2ထက်ဆိုင်ရင်ဒီ size ပိုကြီးသွားတဲ့အတွက်ကျွန်တော်အခုပတ်နေရ46ပေါ့နော် 46mm ဖြစ်သွားတဲ့အတွက်ဆချင်းပတ်တဲ့အချိန်မှာရောတောက်လျှောက်ကျွန်တော်ပတ်ပြီးတော့အချင်းကြလေးဒီကောင်းရဲ့ viewing experience ကပိုမိုက်လာရဲဆိုတဲ့ဟာကိုကျွန်တော်တတိထားသွားမိရေပေါ့နော်အဲ့အပြင်ကျွန်တော်ဒီတခြားအမြင်ပိုင်းတွေရော smart watch အနေနဲ့ဒီ notification ကြည့်ရတယ်ဖုန်းပြောရတယ်တော်တော်များများကျွန်တော်တို့အဆင်ပြေစေရဗျာအဲဒီကျန်းမာရေးနဲ့ပတ်သက်တဲ့ feature တွေကလည်းပို့ပြီးတော့စုံလာတယ်ပြောရမယ်ဆိုရင်ဒီကောက်မှာ workout အခုအမျိုးအစားပေါင်း100ကျော်ရှိသွားပြီပေါ့နော်ဆိုတော့အဲ့ workout ကတော့ကျွန်တော်လည်းသိမလို့ဖြစ်တော့ဒီဟာကလည်းကျွန်တော်ကြော်လိုက်မယ်ဒါပေမဲ့ကျွန်တော်တို့ daily life မှာဒီကောက်လုပ်ပေးနေတဲ့ဟာတွေကဒီကောက်ကိုပတ်ထားရုံနဲ့ကျွန်တော်တို့အခု covid ကာလမှာအရေးကြီးရလို့ပြောလို့ရတဲ့ဒီ SPO2 ကိုသွားorder တိုင်းပြရပါတော့ဒီ herit ကိုနေ့တိုင်းတိုင်းပြသလိုမျိုးဒီကောင် SPO2 နေ့တိုင်းတိုင်းပြနေရဟာလဲပါလာပြီနောက်ပြီးတော့သဘောအကျဆုံး battery ပြ battery ကတကယ်ကိုကျွန်တော် heavy usage မဟုတ်ဘူးဆိုရင်ဒီကောင်ကိုတစ်ခါအသွင်းပြီးနှစ်ပတ်တိ14ရက်ပေါ့နော်73ရက်14ရက်ဝန်းကျင်ထိရတယ်ဆိုတာကျွန်တော်တို့တော်တော်ကြီးအဆင်ပြေစရာဗျဥပမာကျွန်တော်မီး10မိနစ်15မိနစ်လောက်လာမယ်ဆိုရင်တော့ဒီ Nova 9ကိုပဲအသွင်းစရာလိုလိမ့်မယ်ဒီ watch ကိုကျွန်တော်အသွင်းနေစရာမလိုဘူးနေ့စဉ်နေ့တိုင်းကျွန်တော်ရဲ့ဒီ daily life မှာအသုံးပြုနေရ၊သွားနေရ၊လာနေရ၊လှုပ်ရှားနေရနေရာမှာဒီကောင်းအောင်အသွင်းမှုဆိုတာကျွန်တော်နှစ်ပတ်လောက်မှတစ်ခါပဲအာရုံစိုက်ရတယ်။အဲ့တော့ကျွန်တော် ecosystem ဘက်လေးကိုနည်းနည်းလေးပြန်လှည့်ပြီးတော့ပြောချင်တယ်။ဒီ ecosystem ဘယ်လိုလုပ်လဲပေါ့အလုပ်လုပ်လဲပေါ့နော်။ဒီ Huawei Nova 9မှာကျတော့ဒီ EMUI တွဲမှာဒီကောင်းလေးရဲ့ဘယ်လိုပြောရမလဲ multi device ecosystem ကတကယ် game changer တစ်ခုဖြစ်လာတယ်ဗျ။device အများကြီးမဟုတ်ဘဲနဲ့ကျွန်တော်လိုမျိုးပေါ့နော်ဒီလိုနိုင်တစ်လုံးရယ်ဖုန်းတစ်လုံးရယ်ရှိအောင်လည်းပဲသူ ecosystem ဟိုစပြီးကောင်းကောင်းကြီးတည်ဆောက်လို့ရတဲ့ level တစ်ခုကိုသူတွားထားတာကိုကျွန်တော်တတိထားမိတယ်။ဘာကြောင့်ကျွန်တော်အဲ့လိုပြောလိုက်တာလဲဆိုတော့ဒီကျွန်တော် Nova 9ထဲမှာ Huawei အကောင့်ကျွန်တော်ဝင်ထားလိုက်ပြီဆိုတာနဲ့ဒီ Nova 9ရဲ့ control panel ထဲမှာဒီ device plus ထဲမှာပေါ့နော်ဒီကျွန်တော်ဒီသုံးနေတဲ့ device ရဲ့အားလုံးရဲ့ battery life ဘယ်လောက်ကျန်သေးလဲဆိုတော့ကျွန်တော်ကြည့်လို့ရတယ်ပေါ့နော်။ဒါကကျွန်တော်လက်မြောက်ပြီးတော့နိုင်တဲ့ဝင်ပြီးတော့ battery ဘယ်လောက်ကျန်သေးလဲဆိုတာကြည့်စရာမလိုဘူး။ဖုန်းမှာနေပဲကျွန်တော်တမ်းမြင်နေတာပေါ့နော်။ပြောရရင်ဒါကတော့ ecosystem အကြီးကြီးတွေကတဲတဲလေးတစ်ခုတဲတဲလေးတွေထဲမှာအသုံးဝင်ဆုံးတစ်ခုလို့လည်းပြောလို့ရတယ်ပြီးတော့ကျွန်တော်ဒီကောက်မှာအသုံးဖြစ်ဆုံး features တစ်ခုက multi device features ပေါ့နော်ပြောရရင်ကျွန်တော်ကဒီဘောင်းမီ8ထဲတွေပါတယ်မှာဖုန်းအများတိုင်းမထည့်ထားတတ်ဘူးပေါ့နော်မထည့်ထားတတ်ဘူးဆိုတော့ကျွန်တော်အိမ်ရောက်တာနဲ့တနေရာမှာချထားတတ်တယ်ကျွန်တော်သုံးမှဂျူသုံးလိုက်တယ်အကယ်၍ကျွန်တော်ဒါဒီနိုင်မပထားဘူးဆိုရင်ကျွန်တော် phone ကို silent လဲလောက်ထားရသူဆိုတော့ဖုန်းလိုက်ရင်ကျွန်တော်ဒီဖုန်းက miss call ဖြစ်သွားတယ်ပေါ့နော်ဖုန်းတွေလွတ်သွားတယ်အရေးကြီးကိစ္စတွေပြောဖို့ဆိုရင် message ဝင်လာလဲ message တွေလွတ်သွားတယ်ဆိုတော့ဒီလိုမျိုးကျွန်တော်နိုင်ပထားလိုက်တဲ့အခါကျတော့ကျွန်တော်အိမ်မှာဖုန်းအိမ်ရောက်တာနဲ့ဖုန်းကိုတနေရာမှာချထားလိုက်ပြီးကျွန်တော်ဘာသာကျွန်တော်ဒီ runner မှာခဏထွက်ထိုင်နေရပဲဖြစ်ဖြစ်ဒါမှမဟုတ်စာဖတ်
နေရပဲဖြစ်ဖြစ်အဲ့လိုအချိန်မျိုးဆိုရင်ကျွန်တော်ဒီကောင်နဲ့ဖုန်းပြောလို့ရတယ် message တွေအရေးကြီး message တွေပါညာ reply ပြန်ဖို့ဝင်လာပြီလိုအပ်လာပြီဆိုရင်လည်းကျွန်တော်နိုင်ရနေပြီးတော့ကောက်ပြီးတော့ပြန်လို့ရတယ်နိုင်ရနေဖုန်းပြောလို့ရတယ်နိုင်ရနေဖုန်းပြောရတယ်ပြောမှာဆိုရင်ဒီကောင်အတန်ထွက် speaker အပိုင်းရောဟိုဘက်ကကျွန်တော်ပြောလိုက်တဲ့ mic ကို mic ဒီကောင် mic ကြောင့်ကျွန်တော်ပြောလိုက်တဲ့အတန်ကိုလည်းဟိုဘက်ကအဆင်ပြေပြေကြားရဲဆိုတာလည်းတဘောကြားဖို့ကောင်းတဲ့ features တခုပေါ့နော်ပြီးတော့ခုနကပြောတဲ့အတိုင်းဆိုရင်ကျွန်တော်အိမ်ရောက်တာနဲ့ဖုန်းကိုတနေရာမှာချထားလိုက်တယ်ဗျာချထားလိုက်ပြီဆိုတာနဲ့ကျွန်တော်ဖုန်းကိုမမှန်ထားလဲဆိုတော့ကျွန်တော်မေးထားသလောက်ပဲမေးထားလိုက်ပြီဆိုလို့ရှိရင်ကျွန်တော်နောက်ခါအပြင်ပြန်တော့ဖို့လို့ဆိုလို့ရှိရင်ဖုန်းကပြန်ရှားအောင်အဲ့လိုဖုန်းပြန်ရှားတဲ့အခါမှာကျွန်တော်ကဖုန်းခဏခဏပျောက်နေရှိပျောက်တတ်တဲ့ကောင်ပေါ့နော်ပျောက်တတ်တဲ့ကောင်ဖြစ်နေရဆိုတော့ဒီအပြင်းသွားကနေတိုင်းဟိုလူကျွန်တော်ဖုန်းလေးတွေ့မိလားအမေတာဖုန်းလေးတွေ့မိလားအဲ့လိုလိုက်မေးနေရတယ်ဘာလို့ဒါပေမဲ့ဒီကောင်ကိုတုံးတဲ့အချိန်မှာကျွန်တော်နိုင်လည်းပတ်ထားရဆိုရင်နိုင်ရနေပြီးကောက်ပြီးတော့ find my ဖုန်းနဲ့ရှာလိုက်အောင်ပဲ find my ဖုန်းနဲ့ရှာပြီးဆိုရင်ဖုန်းကအတန်လေးထပ်ပေးလာတယ်ဆိုတော့အဲ့ကြမှာဖုန်းကိုကောက်ကင်ပြီးတော့ယူသွားအောင်ပဲအဲ့ဒီချက်ကလည်းကျွန်တော် convenience တော်တော်လေးဖြစ်စေရပါတော့ဆိုတော့ဒီနှစ်ခုကချိတ်ဆက်ပြီးတုံးနေပြီဆိုတာနဲ့ဒီတစ်ခုရဲ့ data ဒီတစ်ခုပို့မယ်ဒီတစ်ခုရဲ့ data ဒီတစ်ခုပို့နေမှာဖြစ်တဲ့အတွက်ကျွန်တော်ဒီနေ့တိုင်းနေ့စဉ်နေ့တိုင်းဒီ calorie ဘယ်လောက်ကျသွားလဲဒီ food step ဘယ်လောက်ရှိလဲ exercise ဘာတွေလုပ်ဖြစ်လဲစတာတွေကိုကျွန်တော်ဖုန်းထဲမှာပဲတန်းပြီးတော့ကြည့်လို့ရတယ်အဲ့လိုမျိုးအပြင်ကိုတခြားတခြားသောဒီ smartwatch ရဲ့ basic features တွေဖြစ်တဲ့ music control လုပ်တာတွေဒီ notification ဝင်ကြည့်ရတာစသဖြင့်တော်တော်များများကိုလုပ်လို့ရတယ်ဆိုတာကအဆင်ပြေတယ်ဆိုတော့ကျွန်တော်မြင်ပြောမှာဆိုရင်ဒါ Nova 9နဲ့ကျွန်တော်ဒီ Watch GT 3နှစ်ခုပေါ့နော်ဒီ device နှစ်ခုကိုတွဲသုံးလိုက်တဲ့အချိန်မှာကျွန်တော်ဘလို့ convenience ဖြစ်စေလဲဘလို့ကျွန်တော်တို့အဆင်ပြေစေတဲ့အချက်တွေရှိလဲဆိုတာကိုကျွန်တော်ပြောပြပေးလိုက်တာပေါ့နော်ဒါပြောမှာဆိုရင်တော့ ecosystem အကြီးတဲ့ ecosystem တိတိလေးတစ်ခုတည်းကိုကျွန်တော်စပြီးခြေလမ်းဝင်လိုက်ပြီပေါ့နော်အဲ့လိုခြေလမ်းနဲ့ဝင်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီလောက် convenience ဖြစ်စေရဲဆိုတော့တခြားသော MatePad MateBook ပေါ့နော်ဒီ MatePad တွေ MateBook တွေစသဖြင့် FreeBud တွေဟောဝေးရထူတာတွေ Gen Monster မျက်မှန်တွေစသဖြင့်အဲ့လိုကောင်တွေနဲ့တွဲသုံးလိုက်မှာဆိုရင်တော့ဒီecosystem ကြီးကကျွန်တော်တို့တခြားပေါ့ပြင်းဘယ်လိုပြောမလဲကျွန်တော်တို့လိုပြင်းတဲ့သူတွေအတွက်အများကြီးအဆင်ပြေစေတဲ့ ecosystem တစ်ခုလိုပဲပြောရင်ဗီဒီယိုလေးကိုအဆုံးထိကြည့်ပြတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကို YouTube မှာကျွန်တော်စောပြီးကြိုပြီးတင်လေးရှိပါတယ်ဆိုတော့စောပြီးကြိုပြီးကြည့်ချင်တဲ့ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe and notification on ထားပေးပါအောင်ဗျ